Halo, mingla ba shin. Di ni cima ga eko ho chang le pyo pya chi ma de. Aku wa COVID COVID kala so ro no. Eko ho ga lu dai lu dai tong ni ja de. Da ba mai tacho lu de ga ni lan man man be mai tacho lu de ga na le mu de hma ni da bo no. Eko ho je de aku tu de ga bo no. YouTube ma be phi Facebook ma be phi phi bo no. Alwe ni ne DIY ni ne lou da de wo tin pe ja da bo no. အဲ့ဒါတွေကတချို့သူတွေကလည်းအမှန်တင်ပေးတယ်လို့တချို့တွေကလည်းနားလည်းမှုမှားပြီးတော့တင်ပေးနေတာရှိကြတာပေါ့เนาะအဲ့ဒါကြောင့်မို့လို့ဒီမှာဒီနေ့လာပြောပြတာဒီအယ်ကိုဟောအပြာရံဝါပေါ့เนาะအနာစီးတဲ့အယ်ကိုဟောပေါ့เนาะဆေးဆိုင်မှာအလွယ်တကူလွယ်လို့ရတဲ့အယ်ကိုဟောအဲ့ဒါကိုဒါက 80%เนี่ยตะชู่တွေကလက်ခဏခဏစီးတယ်ဆိုတော့ဗောနော်အာဂျယ်တွေနဲ့ရော်ပြီးတော့ဟိုDIY တွေလုပ်ကြတာဗောနော်ဒီလိုအရိုဝေဒါဂျယ်တွေနဲ့လုပ်ပြီးလို့ရှိရင်အာDIY လိုက်လို့ရှိရင်သူက80%ရာခိုင်နှုန်းပဲရှိတယ်ဒီဂျယ်ကိုထည့်လိုက်လို့ရှိရင်သူက80%ရာခိုင်နှုန်းမပြေးတော့ဘူးဗောနော်အယ်ကိုဟောက80%ရာခိုင်နှုန်းလောက်ရှိမှပိုးသေးတာဗောနော်တကယ်လို့80%ရာခိုင်နှုန်းမပြေးတော့ဘူးဂျယ်ထည့်လိုက်တဲ့ဂျယ်20%ရာခိုင်နှုန်းထည့်လိုက်လို့ရှိရင်ဒါ90%လောက်ပဲကျန်တယ်ဆိုလို့ရှိရင်သူကပိုးမတတ်တော့ဘူးဗောနော်အဲ့ဆိုရင်ဒီဟာအသုံးလို့မရပါဘူးဒီဟာအသုံးချင်တယ
ဒီလိုရှင်နောက်တစ်မျိုးကစပရေးပေါ့เนาะလက်တွေဖြန်လို့ရှင်လက်ချလက်ချောက်တယ်အသားရည်တွေချောက်တာပေါ့เนาะတကယ်လို့ဒီဂျယ်ရီနဲ့ရော်ပြီးသုံးချင်တယ်ဆိုလို့ရှင်ဒီလိုအယ်ကိုဟောလ် 90% ရာခိုင်နှုန်းသုံးပါเนาะဒါ 90% ပြီးလို့ရှင်နောက်တစ်မျိုးကစပရေးပေါ့เนาะစပရေးအကောလုံးလို့ရှင်လက်တွေ6ရဲ့ဆိုလို့ရှင်အကောဟော 好个，啦，六百没喏。好个，哒，DIY呢呢，所以咯，阿乱呢呢，所以阿乱呢呢，别六百没喏，阿六单，阿奶嘛，下六呀，得必须的呢。阿姐啊，得啥贴没喏？那双贴没？比如先，滴阿个好，古镇那个，不行个，超双贴没喏。 อะไรนั่นอยู่ตะมาเอาหมวยบ่แม่ถ้าใบแม่ที่หาก็တော့โหไดยายเจลุตุโลกาโบปอนะลุตุโลတော့เจตายปิ๊ดๆတော့ไม่ผิดบ่เนาะดีเจเจอสิทธิ์โหลမျိုးไม่ผิดบ่เนาะดีโหลเจจ้ะတော့ดีมาดีโหลอตาปิ๊ดๆเลยอ่ะบ่เนาะ ကတော့အကောဟောရောလိုက်တယ်ဆိုတော့ကိုတို့လည်းတော့အပြစ်တော့ပေါ့နော်ဒါပေမဲ့လည်းကျဲအသားတွေတော့ရှိပါသေးတယ်အကောဟောနဲ့ကျဲကိုအသားထဲကိုစိတ်ဝင်သွားအောင်ပေါ့နော်နှစ်ခုစလုံးကိုတမတ်သွားအောင်ဝေရမှာဖြစ်ပါတယ်ဒီမှာနော် ဒါဆိုရင်85ရာခိုင်နှုန်းတန်ပါပေါ့เนาะအကော85ရာခိုင်နှုန်းဆိုလို့ရှိရင်ပိုးသေးတာပေါ့เนาะတကယ်လို့85ရာခိုင်နှုန်းမပြည့်ဘူးဆိုရင်ပိုးမသေးပါဘူး
shen ko lo de bu de ko the bi lo tong lo ya ba bi da so yin a ta de 6 da o chao de tu de twa ai ma di lo di ai wa lo bi lo tong lo ya ba de no di ma no da so yin alcohol je phit twa ba bi ตาสวยโกเป้โปตัดลงยาบาดเนาะโกเป้โปตัดได้เจ๋ยอ่ะดีโลเจ๋ยบาดีดีนคุเนี่ยย่อดามาหอบกูเนาะดาต้มชิ้นยินดีไตแม้ต้มมาอนาเสดโลดีไตแม้ต้มมาดีบัวไตแม้บามาไม่ย่อเบ้เนี่ยต้มมาตะเกลุเจ๋ยย่อชินโลชิ้นยินดีโลดาดู ดารู้พี่สียาวเนี่ยใส่อ่ะบ่เนาะสับอยากกงยันนี่ยาวเนี่ยใส่มาแหวะพี่တော့ต้มมาโอเคดาสิงอ่าฮั้นเจ๋ยยาพี่บ่เนาะตะเกลุอ่าดีวิดีโอนี้อ่ะตะเงินจินโตด้วยอ่าอโจชื่อเลยสุโลชิงจม้าเยอ่าชาแนลนี้โกไลค์แอนด์แชร์ลงพี่โลชิง Subscribe นี่ทาไปบ่เนาะนอกแท้แหละดีแท้มากากองเนี่ยนี้ลั้นฤดูติ่นไปบ่